ကျွန်တော်မျိုးတို့စိတ်နှလုံးသားထဲမှာယေရှုကျွန်တော်တို့ဥပမာအခုကျွန်တော်အသက်ကနေ16ရှိပြီကျွန်တော်မျိုးတို့အတွက်ယေရှုကကျွန်တော်အသက်ဆိုတော့26ကျင့်ရောက်ဝေးလာပြီเนาะအဲ့တော့ကျွန်တော်မျိုးတို့ရဲ့စိတ်ထဲမှာဘလောက်အထိယေရှုဝေးလာတဲ့အကြောင်းနဲ့ဘာဖြစ်ပြီးတော့ကျွန်တော်မျိုးတို့ဟာတတိယပိတနေ့ဘလောက်အထိတိုးတက်မှုရှိတယ်လဲဆိုတော့ကျွန်တော်တို့စိတ်နှလုံးသားထဲမှာမိမိတို့အသက်တာစီတိုင်
ားယောင်းပေးပြီးတော့ယနေ့ကိုတော့ဖျားခဲ့တဲ့ချက်အကြောင်းကျွန်တော်တို့အတွက်လောကလူမျိုးတိုင်းတကာအတွက်မွေးဖလာကျွန်တော်ဝမ်းသာပြီးမျက်စိနဲ့ကိုယ်တိုင်မြင်ပြီးတော့ကျွန်တော်ယခုနော်ဘာမှကြောက်စရာမရှိပဲကျွန်တော်စူသေးလို့ရပြီလို့သူပြောထားတယ်နော်ကျွန်တော်တေလို့ရပြီယခုနော်ကျွန်တော်မှငြိမ်သက်ရှင်ရှိပြီကျွန်တော်မှမြင့်မီကိုယ်တိုင်မျော်လင့်ရတဲ့သခင်ယေရှုရဲ့ယခုလက်နဲ့ပို့ရှိထားပြီဆိုတော့သူ့မှငြိမ်သက်နော်ငင်းတဲ့မှုရှိပြီဒီကိတော့ကျွန်တော်မျိုးဒီနေစပွေးရကြတော့ဒီပုံမောင်မအဖေမင်းညာနဲ့တော့ကကျွန်တော်မျိုးတို့ရှင်းမုံကိတော့ကျွန်တော်တို့စိတ်နှလုံးကရှိတယ်လားမရှိဘူးလားဆိုတော့ကျွန်တော်တို့ရှင်းမုံအသက်တာနဲ့ကျွန်တော်တို့အသက်တာနည်းနည်းဆန်းစစ်ကြရအောင်ယခုကျွန်တော်မျိုးတို့ဒီခရစ်မတ်အစီအစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မျိုးလေးဆိုဆိုင်းရရနေတဲ့ကေတင်ရှင်တမတရားနော်ကျွန်တော်တို့ယေရှုမွေးလာတဲ့အကြောင်းနော်ကျွန်တော်တို့မျိုးလေးတဲ့အတိုင်းဒီနေ့တော့အချင်းကနေစပြီးတော့သာသေရှင်ကိုနှုတ်ကပတ်တမတရားဝင်ခပေးဖို့ယေရှုနာမအားဖြင့်ဖိတ်ခေါ်ကြရအောင်